မင်္ဂလာပါဗျာတောက်မယ်ဆောင်မယ် channel ကနေကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ဗျာဟိုကျွန်တော် brother တော်တော်များများပေါ့ဗျာတောက်ပြခိုင်းတာလေးဖြစ်တယ်ကျွန်တော် grand white ရဲ့ signature ice black လေးကိုတောက်ပြမယ်ဗျာ grand white ရဲ့ signature ice black ကဗျာကျွန်တော်တို့ use signature နဲ့ဘာတွေကွာမလဲဆိုတာကျွန်တော်ပြောပြမယ်ဗျာကျွန်တော်ကတော့အရင်ဆုံးတစ်ခွက်ကိုကျွန်တော်ကဂျင်ဂျာအေးနဲ့ရောတောက်ကြည့်မယ်ဗျာဂျင်ဂျာအေးရဆိုရင်ဗျာကျွန်တော် whiskey နဲ့ပြည့်ဝမ်းနဲ့ပြည့်တော့ light တော့ကျွန်တော်ကတောက်ကြည့်မှာပေါ့ဗျာပြီးလို့ရှိရင်ကုစီနန်းလေးနည်းနည်းလေးထည့်လိုက်မယ်ဗျာပို့ပြီးတော့အေးသွားအောင်လို့ပေါ့ဗျာပြီးရင်တော့တမယာသီးလေးညှစ်လိုက်မယ်ဆိုလို့ရှိရင်တော့ grand white ရဲ့ signature ice black cocktail လေးတစ်ခွက်ရရပေါ့ဗျာခုဗီဒီယိုကြည့်နေတဲ့သူတွေလည်းတောက်ပြစခြင်းနဲ့အရေးရှိလို့ရှိရင်မှန်းခဲ့ပေါ့ဗျာကျွန်တော်တက်နိုင်တဲ့အရေးဆိုလို့ရှိရင်တော့ကျွန်တော်တောက်ပြမယ်မတက်နိုင်တဲ့အရေးဆိုလို့ရှိရင်တော့ကျွန်တော်တက်နိုင်တဲ့တိတိကျတောက်ပြမှာပေါ့ဗျာအရေးနာမည်ကဘာဗျာ ice black ဆိုတဲ့အတိုင်းပဲဗျာတောက်လိုက်တာနဲ့ဘယ်လိုခံစားရလဲဆိုတော့ကြာပါဗျာကျွန်တော်ရဲ့ဘက်ဇက်တဲကိုရေခဲတောင်မုန်တိုင်းတက်လိုက်တယ်လို့ဗျာလုံးဝအေးမြပြီးတော့ပွင့်ထွက်သွားတာပဲဗျာနှာခေါင်းတွေပဲကစားပွင့်ထွက်ကုန်တယ်ဗျာအဲ့လောက်ကိုအေးတာတော်တော်လေးတော့အေးတယ်တောက်ရတော့တော်တော်လေးမိုက်တယ်ဗျာဘလိုလူမျိုးတွေတောက်လို့ရှိရင်အဆင်ပြေမလဲဆိုတော့ကြာပါဗျာနှာစည်းကျင်သူလူချောင်းဆိုးကျင်သူလူလက်ချောင်းရားကျင်သူလူဖြစ်နေမဲ့သူတွေတောက်လို့ရှိရင်တော့အဆင်ပြေလောက်မထင်နဲ့ဗျာဘာလို့လဲဆိုတော့ तू ကအေးအေးမြတ်မြတ်နဲ့ပူချင်းချင်းလေးဝင်သွားတာဆိုတော့လေခုနပြောဖို့ကြံခဲ့တာဗျာချောင်းဆိုးကျင်တဲ့သူတွေဆိုလို့ရှိရင်တော့ရေခဲမထင်နဲ့ပေါ့ဗျာသူ့အကြည့်ပဲအရက်ကြီးပဲနှီးတောက်ပလိုက်ဗျာအာဆိုတော့လက်ချောင်းထဲကိုပူချင်းပြီးတော့အဲ့လိုမျိုးအေးမြတ်မြတ်လေးနဲ့ဝင်သွားမှသေးကြတယ်ဗျာလက်ချောင်းအားပြေမှာတော့သေးကြတယ်ဒုတိယတစ်ခွက်ကတော့ကျွန်တော်ကဆပ်ပရိုက်လေးနဲ့တောက်ကြည့်မယ်ပေါ့ဗျာ grand white ရဲ့ signature နဲ့ ice black ကဘာကွာလဲဆိုတော့ကျွန်တော်ပလင်းဒီဇိုင်းလည်းဘာမှကွာဘူးဗျာပြီးလို့ရှိရင်အရက်ပေါင်ရဲ့မှုကလည်း40ရာခိုင်နှုန်းချင်းလည်းတူတူပဲဒါပေမဲ့သူကဘာကွာသွားလဲဆိုတော့ကျွန်တော် ice black ကကျွန်တော်မန်တော်ပါသွားတယ်ဗျာသူ့ရဲ့အနံလေးကမန်တော်နံလေးနဲ့ကျွန်တော်အေးမြမြပူချင်းချင်းအနံလေးပေါ့ဗျာ grand white ရဲ့ signature ကိုတောက်နေကြကျွန်တော် grand ပြဘစ်ဖန်ကြီးကဆိုလို့ရှိရင်တော့ဒီကောင်ကတော့တိတ်ကြိုက်မှာမဟုတ်ဘူးဗျဘာလို့လဲဆိုတော့သူကနည်းနည်းလေးပြော့ရွယ်လို့ခံစားရတယ်အနံကလည်းဘယ်လိုပြောမလဲအရက်နံသိပ်မရဘူးဗျခုမှအရက်စားတောက်မယ်ညီလေးညီမလေးအတွက်ဆိုလို့ရှိရင်တော့အဆင်ပြေမယ်ဗျဘာလို့လဲဆိုကြတော့ဗျာ तू ကတော့တာအေးအေးလေးနဲ့အရန်နဲ့အသိမထွက်တော့ကြတော့အဝင်ကောင်းနေပေါ့ဗျာခုမှစတော့မယ်ညီလေးညီမလေးဆိုရတဲ့မှာ session နေ့မပြည့်ရဲ့ကလေးမပါဘူးနော် session နေ့ကျော်သွားရေးဆိုမှကော့ကိုတမုံတော့ပေါ့ဗျာအလိုတော်ရင်တော်ရင်နေမှာကော့ကိုနောက်ကြမှာဆင်ကျင်တက်တော့မှာဗျာကျွန်တော်ဗီဒီယိုထဲမှာအမားပါလို့ရှင်ခွင့်လွှတ်ပေးကြပါဗျာအားလုံးကိုကျေးဇူးအများကြီးတင်ပါတယ်